အတ္တဆိုတဲ့စကလုံးကနှလုံးထဲပါဒါပေမဲ့ပေါင်းတင်ဆက်ဆံရေးဆိုတဲ့စကလုံး၅လုံးကိုဖျက်ဆီးပြစ်နိုင်တယ်ဒီတော့အတ္တရေလျှော့ပါကျင်နာပါကျင်နာမှုကကိုယ်ကိုပို့ပြီးတော့လှပစေလိမ့်မယ်ဘယ်သူမှမချီချူလဲအကောင်းဆုံးလုပ်ဖို့မမေ့ပါနဲ့လူတွေကိုယ်အကြောင်းတွေပြောနေလဲဂိမဆိုင်ပါနဲ့ကိုယ်အကြောင်းကိုသိနေတာပဲဘယ်သူကမှတက်တည်ပြစရာမလိုပါဘူးလူတိုင်းကအလုပ်တွေတအားကြီးရှုပ်မနေပါဘူးသူတို့ကိုယ့်ကိုစိတ်ဝင်စားရင်သူတို့ကိုယ့်အတွက်အချိန်တွေပေးလိမ့်မယ်ကိုယ့်ကိုစိတ်မဝင်စားရင်တော့မအားဘူးလို့ပြောလိမ့်မယ်လူတယောက်ယောက်ကိုယ့်ရဲ့ဘဝထဲမှာနေဖို့အတွက်တောင်းပန်မနေပါနဲ့ကိုယ်ကသူ့ကိုစာပို့တယ်ဖုန်းခေါ်တယ်တွားတွေ့တယ်ဒါတောင်မှကိုယ့်ပြက်ခါပြုတ်နေသေးရဲ့ဆိုရင်တော့ထွက်လာခဲ့ပါတော့အဲ့လိုထွက်လာခြင်းကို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 လေးစားမှုလို့ခေါ်တယ် self respect လို့ခေါ်တယ်ပျော်ရွှင်နေဆိုတာကကို့မှာအကုန်လုံးရှိလို့မဟုတ်ပါဘူးကို့မှာရှိတဲ့အရာတွေအတွက်ကျေးဇူးတင်လို့ပျော်ရွှင်တာပါ99ရာခိုင်နှုန်းသောပြဿနာတွေကကိုယ်တိုင်ဖန်တီးထားတော့ပါဒါကိုမမေ့ပါနဲ့ဘယ်သွားရမလဲဘာဆက်လုပ်ရမလဲဆိုတာမသိရင်လည်းအဆင်ပြေပါတယ်တခုပဲလုပ်ပါလွယ်ကူတာတခုခုနဲ့စလိုက်ပါနောက်ပြန်လှည့်တာတော့မဟုတ်ဘူးပေါ့ဘယ်အရာအတွက်မှစိတ်ပူမနေပါနဲ့စိတ်ပူရမယ့်အစားပြင်ဆင်ထားပါကိုယ့်ရဲ့ mindset ကောင်းတဲ့လောက်ပဲကိုယ့်ရဲ့ဘဝကကောင်းမှာစိတ်ကိုယ်သာရှင်းလင်းအောင်ထားလိုက်စမ်းပါနှလုံးသားကကိုယ့်ကိုတစ်ခုခုလာပြောလိမ့်မယ်ကဘာမမအတွဲအညီဆုံးအရာနှစ်ခုရှိတယ်အဲ့ဒါကတော့အပြုံးနဲ့ငိုကြွေးခြင်းဆိုတဲ့အရာနှစ်ခုပဲအဲ့ဒီအရာနှစ်ခုကတစ်ချိန်နဲ့တစ်ပြိုင်တည်းမှာမတွေ့ရနိုင်ဘူးဒါပေမဲ့အဲ့ဒီအရာနှစ်ခုတစ်ချိန်နဲ့တစ်ပြိုင်တည်းတွေ့ရတဲ့အချိန်ကတော့ဘဝအတွက်အကောင်းဆုံးသောအခိုက်အတန့်ဖြစ်လိမ့်မယ်ကိုယ့်ရဲ့စိတ်ကတန်လိုက်လို့ပါပဲကောင်းတာတွေပဲတွေးနေရင်ကောင်းတာတွေကိုဆွဲဆောင်နိုင်လိမ့်မယ်ပြဿနာတွေကိုပဲတွေးနေရင်ပြဿနာတွေကိုပဲဆွဲဆောင်နိုင်လိမ့်မယ်ဒီတော့ကောင်းတာတွေတွေးပါအကောင်းမြင်စွာနေထိုင်ပါကိုယ့်ရဲ့အားနည်းချက်တွေကိုလောကကြီးကိုချမပြပါနဲ့ဘာကြောင့်လဲဆိုတော့လောကကြီးကကိုယ့်ရဲ့အားနည်းချက်တွေကိုအတုံးချပြီးတော့ကိုယ့်ကိုပလေးလိမ့်မယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျှတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြပြွှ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 ွ